29မြောက်စီးကိမျိုးသားဘောလုံးပြိုင်ပွဲမှာမြန်မာအသင်းနဲ့အင်ဒိုနီးရှားအသင်းတို့ဒီကနေ့ရှင်ပြိုင်ရမှာဖြစ်ပြီးအဲ့ဒီပွဲစဉ်မှာမြန်မာပရိသတ်တွေအတွက်လက်မှတ်ခွဲတန်း၄000ရရရှိထားတယ်လို့သိရပါတယ်။ မြန်မာအသင်းဟာအင်ဒိုနီးရှားအသင်းနဲ့တတိယနေရာလူပွဲအတွက်ရှင်ပြိုင်ရမှာဖြစ်ပြီးဒီကနေ့မြန်မာစံတော်ချိန်ညနေ3:00မှာစီလာယံကွင်းအတွင်းရှင်ပြိုင်ရမှာဖြစ်ပါတယ်။အဲ့ဒီပွဲစဉ်အတွက်လက်မှတ်စုစုပေါင်း900000ရောင်းချမှာဖြစ်တာကြောင့်နှစ်ဖက်အသင်းပရိသတ်တွေအတွက်4000ရာစီခွဲဝေရောင်းချပေးမယ်လို့သိရပါတယ်။ရှင်ပြိုင်ခဲ့ပြီးတဲ့ပွဲစဉ်တစ်လျှောက်မှာတော့မြန်မာပရိသတ်တွေအများပြားလာရောက
က်အင်ရှင်မလေးရှားအသင်းနဲ့ထိုင်းအသင်းတို့ဟာမြန်မာစံတော်ချိန်ည9:15မိနစ်မှာရှားအလံကွင်းအတွင်းရှင်ပြိုင်ကြမယ်လို့သိရပါဗျ။မြန်မာအသင်းကတော့စီးကိန်းပြိုင်ပွဲမှာရွှေစုမျှော်မှန်းခဲ့ပေမဲ့ဆီမီဖိုင်နယ်ပွဲမှာလက်ရှိချန်ပီယံထိုင်းအသင်းကိုပွဲပြီးကန်ဒီကိုနဲ့အရင်းနှင်းခဲ့ရကဘိုလိုဘဲနဲ့လွဲချော်ပြီးတတိယနေရာလူပွဲကိုသာရှင်ပြိုင်ခဲ့ရတာဖြစ်ပါတယ်။အခုလိုရွှေစုနဲ့လွဲချော်ခဲ့ပေမဲ့ဂျေဒစိတ်စုကိုတော့အရယူသွားမယ်လို့မြန်မာယူ22အသင်းနီးပြားချုပ်ဂက်ဖရိုင်းထရက်ကတတိယနေရာလူပွဲအတွက်ပွဲချိုသတင်းစာရှင်းလင်းပွဲမှာပြောကြားထားပါတယ်။မြန်မာယူ22အသင်းကကစားသမားတွေဟာအခုရှင်ပြိုင်လျက်ရှိတဲ့စီးကိန်းပြိုင်ပွဲအပြီးမှာတော့အာရှဖလားခြေစစ်ပွဲအတွက်လက်ရွေးစင်အသင်းနဲ့ပူးပေါင်းရမှာဖြစ်တယ်လို့သိရပါဗျ။